မင်းအောင်လှိုင်တို့ဟာခတ္တရလွယ်ဝင်နေတဲ့ insight နေရတာစစ်တီတန်းလက်ခဲရင်ရင်းရန်နေရအင်းအားတာလို့နဲ့မင်းအောင်လှိုင်ရဲ့အသုံးတော်ကစစ်တပ်ဟာစကိုင်းတိုင်းထဲမှာအလဲလဲအကွဲအကွဲနဲ့မရှိမလားတက်ပြက်ခဲ့ရပြန်ပါပြီရွှေဘုံမြကြီးနားလမ်းမကြီးပေးကံဘလူကောလင်းနေဆက်လက်ခုပ်ပင်နဲ့အောင်ချမ်းသာရွာကြားဒေသကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေနဲ့မအားလာရဲ့လက်ပါစီတပ်တို့ဩဂုတ်လ23ရက်နေ့မှာတိုက်ပွဲဖြစ်ပွားခဲ့ရာမအားလာရဲ့တပ်ဖွဲ့ဝင်40ကျော်တေဆုံးသွားခဲ့ပါတယ်တိုက်ပွဲအတွင်းမှာမအားလာတပ်ကအရာရှိ3ဦးနဲ့ပြူစော့တိခေါင်းဆောင်တစ်ကောင်ကိုလည်းအရှင်ဖမ်းဆီးနိုင်ခဲ့တယ်လို့ကာကွယ်ရေးတပ်ဖွဲ့တွေကထုတ်ပြန်ပြောဆိုပါတယ်ဒါပြင်မအားလာတပ်ဖွဲ့ဝင်တွေကိုင်ဆောင်တဲ့ MACD မောင်းပြန်တဲ့24လက် RPG တစ်လက်စိန်ပြောင်းကြီးတစ်လက်60မမစိန်ပြောင်းတို့နှစ်လက်နဲ့ကြည်မြောင်များတင်းစီနိုင်ခဲ့တယ်လို့ဆိုပါတယ်။စကိုင်းတိုင်းအတွင်းမှာမအားလာလက်ပါစီတက်တွေနဲ့ဒေတာကာကွေတက်တွေထိတွေ့တိုက်ပွဲနေရာနဲ့ဖြစ်ပွားနေပြီမဲ့23ရက်နေ့တိုက်ပွဲကတော့အောင်ပွဲကြီးလို့ပြောရမှာပါ။တရင်တစ်ခုရဲ့ဖွဲ့စည်းပုံပြတ်အောင်တိုက်ခိုက်နိုင်ခဲ့တဲ့အပြင်စစ်လက်နဲ့ပစ္စည်းအမြောင်များကိုလည်းတင်းစီနိုင်ခဲ့တာမဟုတ်လား။ဒါဟာစကိုင်းတိုင်းအတွင်းကပထမဆုံးအောင်ပွဲတော့မဟုတ်ပါဘူး။တတိယမြီအောင်ပွဲလို့ပြောရပါလိမ့်မယ်။အောင်ပွဲကြီး3ရက်စလုံးဟာလေကောလင်းမြို့နယ်တစ်ဝိုက်မှာဖြစ်ပေါ်ခဲ့တာကိုလေးလာတွေ့ရှိရပါတယ်။ပထမအကြိမ်အောင်ပွဲဟာကောလင်းနဲ့ပင်လယ်ဘူးမြို့နယ်အကြား2021ခုနှစ်စက်တင်ဘာလအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲဖြစ်ပြီးအင်အား100ခန့်ပါတဲ့စစ်ကြောင်းမှာအင်အား40ခန့်ကိုကာကွယ်ရေးအဖွဲ့တွေကတုတ်တင်ရှင်းလင်းနိုင်ခဲ့တာပါ။လက်နက်ခဲယံအမြောင်များကိုလည်းသိမ်းပိုက်နိုင်ခဲ့ပါတယ်။ဒုတိယအောင်ပွဲဟာကောလင်းမြို့နယ်အတွင်းမှာဖြစ်ပွားခဲ့ပြီး2021ခုနှစ်အောက်တိုဘာလနောက်ပိုင်းမှာရင်ဆိုင်တိုက်ခိုက်ခဲ့ကြတာပါဒီတိုက်ပွဲအတွင်းမှာလဲစကားစားဘက်က40ကျော်တေဆုံးခဲ့ရမှာတပ်မ88လက်အောက်ခံမင်းဘူးအခြေဆိုင်ခလာရ30ကဗိုလ်မှူးရဲထုပ်ဦးပါပါဝင်ခဲ့ပါတယ်တတိယမြီအောင်ပွဲဖြစ်တဲ့2022ခုနှစ်ဩဂုတ်လ23ရက်တိုက်ပွဲကတော့မအားလာရဲ့လက်ပါစီတက်မော်လိုက်မြို့အခြေဆိုင်တက်ရင်365တက်ကိုဒေသကာကွယ်ရေးအဖွဲ့တွေကချိန်မှုန်းခဲ့တာပါဒီလိုအောင်ပွဲတွေရယူနိုင်တာဟာလက်ချင်မှုစုဖွဲ့မှုကုတ်ကဲမှုအကောင့်လို့ဖြစ်တယ်လို့ NUG ကာကွယ်ရေးဝန်ကြီးဦးရင်မောင်ကသုံးသပ်ပါတယ် LDF တွေအပါအဝင်တော်လှန်ရေးအင်အားစုအားလုံးဒေသလိုက်စုစည်းမှုကုတ်ကဲမှုပိုအားကောင်းလာအောင်လဲအာယုံဆိုင်လှုပ်ဆောင်နေတယ်လို့ဦးရင်မောင်ကဆိုပါတယ်မဟာဗျူဟာခံစစ်ပျောက်ကြားစစ်ကနေတံပြန်ထိုးစစ်တွေဆင်နိုင်ဖို့လဲ NUG နဲ့မဟာမိတ်တွေကြိုးစားနေကြတယ်လို့လဲသူကသတင်းစကားပါပါသေးတယ်ကံဘလူကောလင်းနယ်စပ်မှာဖြတ်အတိုက်ခံရတဲ့ခမရ365တက်ရင်ဟာကံဘလူကောလင်းကတာနေရီအတွင်းရွာစဉ်လက်ပြီးရှုပ်နေတဲ့တက်ဖြစ်ပါတယ်။ဝေမောင်းနန်ကရရှိထားတဲ့လှုပ်ဝက်ညွန်ကြားစာအရမော်လိုက်အချီဆိုင်ခမရ365ဟာမော်လူနဘာကတာယထာလန်တလျှောက် PDF အသွင်ယူပြီးလှုပ်ရှားဖို့စေခိုင်းခံထားတဲ့တက်ဖြစ်ပါတယ်။ဒီတက်ဟာ2022ခုနှစ်အေပြီလကစပြီးကတာကောလင်းဘက်ကိုစေလွတ်ခံထားရတာပါ။အကြိမ်ကြိမ်ဖြတ်တိုက်ခံထားရပြီးအင်အား80နီးပါးသာကျန်ရှိတော့တဲ့တက်လည်းဖြစ်ပါတယ်။ဩဂုတ်လ23ရက်နေ့တိုက်ပွဲအပြီးမှာတော့တရင်တစ်ခုလုံးဖွဲ့စည်းပုံပြတ်သွားပြီးတရင်တရင်လုံးပြုတ်သွားပြီလို့ပြောရမှာပါ။ဒါဟာတိုက်ခိုက်ရေးတန်တန်တစ်နှစ်သာရှိသေးတဲ့ဒေသကာကွယ်တပ်တွေကိုတိုင်းပြည်ဗန်နာနဲ့စစ်လက်နဲ့ရန်နရာအပြည့်အစုံဖြည့်ဆည်းထားတဲ့မအားလာရဲ့လက်ပါစီတပ်တွေမနိုင်တော့ဘူးဆိုတဲ့တည်ပြချက်တစ်ခုလည်းဖြစ်ပါတယ်။မေအောင်နိုင်တို့စစ်ကောင်းဆောင်တိုက်ကိုအရှက်ရစေမဲ့ဖြစ်စင်ပါဒါကြောင့်လဲရှက်ရမ်းရမ်းပြီးရဟတ်ရင်လေးရင်နေနဲ့အများပြည်သူနေထိုင်ရာကျေးရွာတွေကိုပါမရှောင်ဘုံကျဲတိုက်ခိုက်တာလေးလုပ်နေတာပေါ့ကျွမ်းမနိုင်ကြည်မီးနဲ့ရှုဆိုတာလို့မဆိုင်တဲ့အရက်သားတွေကိုတိကြိုက်အောင်လုပ်လေပြည်သူရဲ့ပူပေါင်းဆောင်ရွက်မှုမရလေဖြစ်ပါပဲစကိုင်းတိုင်းတွေကပြည်သူတွေကတော့မင်းအောင်နိုင်တက်ကိုလုံးဝလက်မခံကြတော့လက်မခံနိုင်အောင်လဲသူတို့ကလှုပ်ထားတယ်စကိုင်းတိုင်းကိုသူတို့နိုင်ဖို့လေအကြောင်းမရှိတော့ဘူးလို့ရွှေဘုံမြကြီးနားလမ်းပေါ်ကခြေရွာတစ်ခုကကြောင်းထိုင်ဆရာကမိတ်မူစကိုင်းတိုင်းကိုနိုင်ဖို့အကြောင်းမရှိတော့ဘူးလို့မိတ်ရတဲ့အကြောင်းရင်းကိုထက်သိပြရစေလို့ရှောက်ကြည့်တော့ကြောင်းထိုင်ဆရာတော်ကခေါင်းကြီးတို့လေဘေးဒင်းနေရဲတရားတွေကိုယုံတာမဟုတ်ဘူးဒကမာကြီးဒေါအောင်ဆန်းစုကြည်လည်းယုံကြည်မဲ့မဟုတ်ဘူးဒါပေမဲ့ဘလို့ဖြစ်တယ်တော့မသိဘူးဒကမာကြီး2020မတ်လထဲမှာရွှေဘုံကိုလာတော့ကအလောင်းမင်းတရားကြီးရဲ့အောက်မြေကိုနင်းသွားတယ်အဲ့မမရရမလာ7ရက်နေပေါ့တက္ကမကြီးအောင်မြင်နေပြီးတော့မင်းအောင်လိုင်းလည်းလာနေတယ်သူကအောက်တိုဘာလထဲမှာထင်တယ်ဒါကြောင့်စကိုင်းကိုမင်းအောင်လိုင်းတို့နိုင်စရာမရှိတော့ဘူးလို့ဖ
ဘုံကြီးတို့ကလက်ခံထားတယ်လို့မိန့်ပါတယ်။ကျောင်းထိုင်ဆရာတော်ရဲ့အမြင်ဟာမျက်မှောက်စစ်ရေးအမြင်မဟုတ်ဘဲဓလိထုံတဲ့ဆင်လာတစ်ခုပေါ်မှာအခြေခံထားတယ်ဆိုပေမဲ့မဖြစ်နိုင်ဘူးမဆိုင်ဘူးလို့မျက်စိစုံမိတ်ငြင်းလို့ဖြစ်တဲ့ကိစ္စရဲ့လည်းမဟုတ်ပါဘူး။အဲအထူးသဖြင့်ဘေးဒီနေရဲတရားတွေကိုအထူးတလည်းအားထားယုံကြည်တတ်တဲ့စစ်ကောင်းဆောင်တတိုက်ကိုတော့စိတ်ဖြည့်စည်းစေပါလိမ့်မယ်။မျက်မှောက်စစ်ရေးအခြေအနေကိုသုံးသပ်ကြည့်ဖို့စစ်ထောင်နိုင်ရေးဟောင်းတူကိုဆက်သွယ်မြင်းမြန်းကြည့်တဲ့အခါမှာတော့စကိုင်းတိုင်းမှမဟုတ်ပါဘူး။မကွေး၊မန္တလေး၊အညာဒေသစုံကနတ်ဆာကကိုအင်တိုက်အားတိုက်တော်လှန်နေကြတာပါ။အခုထိလည်းနတ်ဆာကကအညာကိုနိုင်အောင်မထိန်နိုင်ပါဘူး။ရှေ့လျှောက်လည်းသူတို့တက်တွေးပိုးထိဖို့ပဲရှိတယ်။နတ်ဆာကကရွေးကောက်ပွဲလုပ်နိုင်တဲ့အခြေအနေထိခံရင်တော့မှအညာဒေသတွေမှာတော့ရွေးကောက်ပွဲလုပ်နိုင်တဲ့အခြေအနေမရှိနိုင်တာကသိကြနေပါပြီ။တခြားဒေသတွေနဲ့မတူဘဲအညာကဘာကြောင့်တော်လှန်နေတယ်လဲဆိုတာကိုပြန်ကြည့်ရင်အခြေခံကစိတ်တက်ပြင်းပြလို့ပါစစ်မှာစိတ်တက်ကအဓိကအကြဆုံးပဲအညာဒေတာဆိုတာပထမမြန်မာနိုင်ငံတော်တကယ်မင်းဆက်ဖြစ်ထွန်းခဲ့တဲ့ဒေတာဖြစ်တယ်လို့လက်နဲ့အင်အားသာလုံးနဲ့အင်္ဂလိပ်ကိုတော့ခံတိုက်ခဲ့တဲ့နောက်ဆုံးမင်းဆက်တည်ရှိခဲ့ရာဒေတာလည်းဖြစ်တယ်လွတ်လပ်ရေးတိုက်ပွဲနှွှဲရမှာလဲအညာဒေတာအခရာကြတယ်ပြောရရင်အညာဟာခတ္တိယမင်းမျိုးနွယ်ဝင်ဖြစ်တယ်ခတ္တိယစိတ်ရှိသူဖြစ်တယ်မင်းအောင်နိုင်တို့ဟာခတိယရွယ်ဝင်နေတဲ့ရင်းဆိုင်နေရတာဖြစ်တယ်လို့သုံးသပ်လိုက်ပါတယ်။စာရေးသူဆိုင်မင်းအောင်ရဲ့မင်းအောင်လိုင်းတို့ဟာခတိယရွယ်ဝင်နေတဲ့ရင်းဆိုင်နေရတာဆိုတဲ့ဆောင်းပါးကိုကျွန်တော်တွေ့ဦးပေါ်ပေါ်ကတင်ပြပေးခဲ့တာပါ။